အထက်လမ်းတို့အကျင့်လမ်းတို့မှာဆရာတစုဖြစ်ခံယူမယ်ဆိုရင်အခုပြောတဲ့အဓိဋ္ဌာန်တွေကမဖြစ်မနေဝင်သင့်တဲ့အဓိဋ္ဌာန်တွေဖြစ်ပါတယ်။ဝါသနာပိုင်တော့စောကြီးကလေးကကျင့်တိုင်းပို့ပြီးပြည့်စုံသွားမှာဖြစ်ပါတယ်။နံပါတ်၁ကတော့မေတ္တာသုတ်အဓိဋ္ဌာန်ပဲဖြစ်ပါတယ်။ဒါကမဖြစ်မနေဝင်သင့်တဲ့အဓိဋ္ဌာန်တစ်ခုပါ။ပထမဦးဆုံးကရုပ်ဖတ်ခြင်းကနေစရပါလိမ့်မယ်။အတိတ်ပဲနားလည်အောင်အနက်အရင်ဖတ်ထားပြီးဝင်ရင်ပို့ကောင်းပါတယ်။အဲ့ဒီကနေတဆင့်မေတ္တာပို့နည်းအမျိုးမျိုးတဲကတနည်းနည်းနဲ့အထုံဖြစ်အောင်ကျင့်လိုက်ရင်ခရီးကပို့ပြီးလွယ်ကူသွားပါတယ်။ဒီမေတ္တာတုတ်အဋ္ဌံတမျိုးတဲနဲ့မော်ဝင်တဲ့အထိကျင့်နိုင်ရင်အတူအတူကောင်းမွန်သွားပါမယ်။နံပါတ်၄ခန္ဓာတုတ်အဋ္ဌံသူကမွေကင်းအစရှိတဲ့အစိတ်ရှိတတ္တဝါဒုက္ခပေးတတ်တဲ့တတ္တဝါတွေကိုအထူးအောင်မြင်နိုင်နေတဲ့အတွက်မဖြစ်မနေဝင်သင့်တဲ့အဋ္ဌံတစ်ခုဖြစ်ပါတယ်။မေတ္တာနဲ့အခြေခံထားတဲ့ကျင့်စဉ်တစ်ခုလည်းဖြစ်ပါတယ်။တိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်လွယ်လွယ်ကူကူအောင်မြင်တတ်ပါတယ်။နံပါတ်3ကတော့ပထဝီဇယမန္တန်အဋ္ဌံပဲဖြစ်ပါတယ်။ဒီမန္တန်ကြီးကဖျားဟောမဟုတ်ပေမဲ့ကျင့်စဉ်ပိုင်းမှာအလွန်ထိရောက်ပြီးလိုလဲလိုအပ်နေတဲ့အဋ္ဌံတစ်ခုပဲဖြစ်ပါတယ်။မန္တန်ဖွဲ့စည်းပုံကစနစ်ကျပြီးသေသလပပါတယ်။နတ်ဒီဝီဒေဝါများအလွန်ချစ်ခင်တတ်ကြပါတယ်။အကျင့်လမ်းမှာပထဝီဇယနဲ့မကင်းကြတာများပါတယ်။သူကလည်းမေတ္တာကျင့်စဉ်တစ်မျိုးဖြစ်ပါတယ်။နံပါတ်4ကတော့တရဏဂုံ30အဋ္ဌံပဲဖြစ်ပါတယ်။သူကအကျင့်လမ်းမှာအတီတက်ယူရတဲ့အဋ္ဌံတစ်ခုဖြစ်ပါတယ်။ထုံတဲ့အထိကျင့်ကြရပါတယ်။သူကိုမြေဓာတ်2သိန်း4000၊ရေဓာတ်4သိန်း8000၊လေဓာတ်9သိန်း6000နဲ့မီးဓာတ်1သန်း9သိန်း2000နဲ့အရင်ကျင့်ကြံရပါတယ်။နံပါတ်5ကတော့ဂုံတော်အဋ္ဌံပဲဖြစ်ပါတယ်။ဂုံတော်9ပါးနဲ့ပတိစိတ်နီအမျိုးမျိုးထဲကတနည်းနည်းနဲ့ကျင့်ကြံရပါတယ်။မိမိကြိုင်နေတတ်တဲ့နည်းနဲ့ကျင့်ကြံနိုင်ပါတယ်။ပြီးရင်အပေါ်ကပြောခဲ့သလိုဂုံတော်တပါးချင်းကိုတက်လေးပါပြည့်တဲ့အထိပွားများအားထုတ်ရပါတယ်။အဲ့ဒါတွေအောင်ရင်လမ်းစပေါ်လာတတ်ပါတယ်။ဆရာအဖြစ်ခံယူခြင်းလည်းဆိုရင်မဖြစ်မနေအားထုတ်ရတဲ့အဋ္ဌံပါပဲ။နံပါတ်6ကတော့သံဗုဒ္ဓဂါထာအဋ္ဌံပဲဖြစ်ပါတယ်။အများသိကြတဲ့သံဗုဒ္ဓဂါထာကိုယူသက်လိုက်ဖြစ်စေ၊နဝင်းကိုက်နီးနဲ့ဖြစ်စေ၊တက်လေးပါအရေတွက်နီးနဲ့ဖြစ်စေအဋ္ဌံဝင်လို့ရပါတယ်။သူကအရှိကအဋ္ဌံတွေအောင်မြင်ပြီးမှနောက်ဆုံးဝင်သင့်တဲ့အဋ္ဌံအမျိုးအစားဖြစ်ပါတယ်။အကျင့်လမ်းမှာသံမုဒ္ဓိအဋ္ဌံနဲ့မကင်းကြတာတွေ့ရပါတယ်။မဖြစ်မနေဝင်ကြရပါတယ်။သံမုဒ္ဓိဂါထာကပြင်းထန်တက်ပြီးမီးဓာတ်ဂါထာအမျိုးအစားဖြစ်ပါတယ်။ဒီအဋ္ဌံတွေထဲတစ်ခုခုအောင်ရင်တော့မိမိရဲ့ကိုယ်ပိုင်အကျင့်ကိုယ်ပိုင်သွားရမယ့်လမ်းစဉ်ပေါ်လာတတ်ပါတယ်။အကယ်၍မိမိကဝိဇ္ဇာလမ်း၊ကန္နာယီလမ်းကိုကျင့်ကြံတဲ့သူဆိုရင်အဋ္ဌံတစ်ခုခုကျင့်ကြံအားထုတ်ပြီးတိုင်းဝိဇ္ဇာတရားစုတောင်းမော၊ကိုးဂါထာနဲ့အစုံသက်ရွတ်စွာစုတောင်းပေးရပါတယ်။လောကုတ္တရာသက်သက်အားထုတ်ခြင်းနဲ့ဆိုရင်အဋ္ဌံတစ်ခုပြီးတိုင်းမတ်ဖို့နိဗ္ဗာန်ကိုလင်မြန်ရပါလို့ဤဆိုပြီးစူတောင်းသောပနာပြုရင်လည်းရပါတယ်။အကျင့်လမ်းမှာကိုယ်တိုင်လက်တွေ့ကြကြအာထုတ်ဖို့ပဲလိုပါတယ်။နီးစနစ်ကျဖို့လည်းလိုတာပါ။ဒါတွေကအကျင့်လမ်းဖြစ်စေဆရာလမ်းဖြစ်စေမဖြစ်မနေကျင့်ကြံအာထုတ်တဲ့အဋ္ဌံများဖြစ်ကြောင်းဘုဒ္ဓတာဖြစ်ပြန်လဲဝေမျှပေးလိုက်ပါတယ်။